ကျွန်တော်ကရေမှန်းချက်ကိုအကောင့်ထဲပို့မယ်ကိုဖြစ်ချင်တဲ့ဟာတွေစိတ်ထဲမှာအားလုံးရှိတယ်မဟုတ်ဘူးလားငါလည်းရှိတယ်ခင်ဗျားတို့လည်းရှိလားအေးဖြစ်ချင်တဲ့ဟာကိုအကောင့်ထဲပို့မယ်ဆိုရင်အရေးကြီးဆုံးကဘာလဲအချိန်ပဲဖြစ်တယ်ကားမဟုတ်ဘူးငွေမဟုတ်ဘူးရွှေမဟုတ်ဘူးတခြားဘာမှမဟုတ်ဘူးအရေးကြီးဆုံးကဘာလဲအချိန်
ဘောနော်သူများလိုတချင်းနေဆိုချင်လိုက်တာသူများလိုနာမည်ကြီးချင်လိုက်တာအဲ့လိုပဲထင်လိုက်တာဘောနော်ဒါပေမဲ့အပြင်အမဆုတောင်းတယ်ဆုတောင်းပြီးတော့အဲ့လိုမျိုးဖြစ်ချင်တာဒါပေမဲ့အမတို့နေတာမုန်တနုတော်ရလေးမှလေသိရမလားအခုပါဆိုတော့မကားရရှိတဲ့အတွားဒီအဲ့ဆိုရင်တော့ကားရလည်းမြင်ဘူးလေအမတို့ကားရလည်းမမြင်ဘူးနော်တီတီမှာပဲမြင်ဘူးတာနော်အဲ့တော့အဆူတော့ဖြစ်ဖို့ဆိုရင်အာအမအနေနဲ့ဘောနော်တော်ရလေးမှပဲနေတယ်တောင်းရပဲလုပ်ရတယ်အပြင်စာရင်းနဲ့ကြောက်တင်ပုံးတွေနဲ့ရေးရတယ်အခုဆိုမရေးရတော့เนาะကြောက်တင်ပုံးတွေနဲ့ရေးရတယ်အော်ဘယ်လိုဖြစ်မလဲဗောနောစိတ်ကူးထားဗောနောဟာမဖြစ်နိုင်ပါဘူးဆိုပြီးတော့အမအနေခဲ့တာဗောဒါမဲ့ဘယ်လိုမျိုးစိတ်ကူးထားလဲဆိုတော့ဟာတနေ့နေ့ဘုရားအကုန်လုံးတတ်နိုင်တယ်ဘုရားတတ်နိုင်တယ်ဘုရားလုပ်ပေးမယ်အကြောင်းဘယ်လိုအဆောဖြစ်ချင်လဲဆိုရင်ဘာလုပ်ရမလဲဘယ်လိုဖြစ်ရမလဲအရင်ဆုံးဆူတောင်းအေးဆူတောင်းဖို့လဲလို့ဒါမဲ့အောင်းမြင်တယ်အောင်းမြင်ချင်တယ်ဆိုရင်ကိုယ့်ရဲ့နောက်ကြောင်ကဘာလဲကောင်းနေဖို့လိုတယ်တည်မလားအခုဘောပင်မလောက်ရင်ကိုဘေးနာဟာကားမယ်နော်ဖြစ်ချင်တဲ့ဟာဒီလိုရေးမယ်နံပါတ်၁ကလေကိုနာမည်ရေးမယ်နော်နာမည်ရေးမယ်အသက်ရေးမယ်အသက်နာမည်ရဲ့အသက်ရဲ့ပြီးမှအတန်းရဲ့ကိုတက်နေတဲ့အတန်းပေါ့နော်အဲ့ဒါအရင်ဆုံးရေးမယ်နော်အဲ့ဒါမှဘသူရေးလာဆိုတာသိနိုင်ပါလေနော်ပြီးတော့မအောက်မှာမှနံပါတ်၁communication အဲနံပါတ်1ဆရာဝန်အဲ့လိုပေါ့နော်ဖြစ်နိုင်တဲ့ဟာအကုန်ဖြစ်ချင်တဲ့ဟာကိုရေးမယ်နော်နံပါတ်1ကိုဖြားကြည့်ရဖြားတခင်နံပါတ်1မှာထားလို့ရှိရင်အရာရာမှာကျွန်တော်ကပုံမြင်ဖို့တကအရှမ်းကိုသိကြတာဖြစ်တယ်အာမင်ဘုရားရှင်ကအလုံးစုံပြီးအလုံးစုံဖြစ်တော့တာဖြစ်တယ်အာမင်အာမင်အာပြလိုက်ရချုပ်ချာလဲဒီလိုဖျားခင်ဖြစ်တယ်။အဲကြောင့်မကျွန်တော်ရဲ့ဒီပါရင်ကျွန်တော်တို့ချင်းရဲ့ယာလေးတွေကိုဒီနေ့ရောက်စီတိုင်းမှာတမျိုးစီပေါ်ပြထုတ်ပြကြတယ်။ဒီပါစီရစာပေါ့နော်။ကျွန်တော်အလိုမျိုးတက်ချင်ရစာပေါင်းများစွာပြန်ပြီးပေါင်းကြည့်ပြန်လဲသွန်းလောင်းပြပါစေ။ပြီးတော့ကျွန်တော်မြင်တဲ့အတိုင်းပဲကလေးတွေကတော့16ယောက်ပေါ့နော်ကျွန်တော်တို့ဒီနေ့ဖြစ်ချင်ဒါပေမဲ့ဖြစ်ခွင့်မရခဲ့ဘူးပေါ့နော်ဖြစ်ခွင့်မရဘူးဒါပေမဲ့ဘုရားလာပြန်ဘုရားချင်းရောက်တဲ့ခါကျတော့အင်ဂျင်နီယာတွေအများကြီးကိုအုပ်ချုပ်ရတဲ့ဖြစ်လာဒီချိန်မှာကျတော့ကုမ္ပဏီပိုင်းဆိုတော့အင်ဂျင်နီယာ3-4ယောက်ကငါ့စီမှာအခု5ယောက်6ယောက်ရှိတဲ့အချိန်မှာငါ့ကိုတန်းပြတယ်ဟုတ်တယ要旋浪间吹背那肯定马林了路啊都他见到马后部啊口若归干马扎路啊别跟抓真能得虚黑色带你们都扎不啊不能见叫你马后部那麼諾達姆拉彌薩馬拉不提加真能真乃真叫麼吼真能也不啊的古羅將達誒瑟在那麼諾達姆我臨近叫勒麼吼不Change up
jee ayo u mane ma no damla me sam ma la ma te ja chano jan nai jin jam ho chano ye bwa e ko ro jaung ba aisa dai le ma no ja bu mo le jin jaung le ma ho bu Hope you go on, yeah.